ချစ်စရာပဲကစားကြမယ့်အစီအစဉ်ကိုဆောင်ရွက်ကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ချစ်စရာပဲကစားကြမယ့်အစီအစဉ်တင်ဆက်ဖို့အချိန်ရောက်ရှိလာပါပြီ။ဒီအစီအစဉ်ကတော့ကလေးငယ်လေးတွေရဲ့ကာယညာနာဇာတိတာဘက်စုံဖွံ့ဖြိုးတိုးတက်စေဖို့နဲ့ကလေးငယ်လေးတွေဦးနဲ့တူချစ်ချစ်ခင်ရင်ရင်းနှီးပူးပေါင်းဆက်ဆံတတ်စေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စုရဲ့မြမတန်တဲ့ရုပ်မြင်တန်ကြားနဲ့တူလူမှုဝန်ထမ်းဦးစီးဌာနတို့ကပူးပေါင်းစီစဉ်တင်ဆက်တာဖြစ်ပါတယ်။ဒီနေ့မှာပျော်ရွှင်စွာနဲ့ပါဝင်ကစားကြမယ့်ကလေးငယ်လေးတွေကတော့မြောက်တကုံမူလာတန်းကြိုကျောင်းကကလေးငယ်10ဦးနဲ့တာကီတမူလာတန်းကြိုကျောင်းကကလေးငယ်10ဦးတို့ပဲဖြစ်ကြပါတယ်။ကစားရမယ့်ကလေးငယ်လေးတွေကလည်းအခုဆိုရင်စုနဲ့တူတူရိုက်ခွေးခတ်မာတွေမှာစုံစုံလင်းလင်းရောက်ရှိလို့နေပါပြီရှင်။ဒါကြောင့်မို့လို့ပြည်သက်များကစားနည်းတွေမစတင်ခင်မှာကလေးငယ်များနဲ့အရင်ဆုံးမိတ်ဆက်ပေးကြပါမယ်။ညောင်တကုံမူလာတန်းကြိုကျောင်းကတတမီလေးတို့ရေမင်္ဂလာပါဟုတ်ပါပြီအဲ့တော့မိတ်ဆက်ပေးမယ်နော်ပြည်သက်တွေနဲ့တားရမီတို့မမိတ်ဆက်ပေးမယ်တားလီမောင်ဇွဲဝင်ရန်လင်းတားလီမောင်ထက်မြက်အောင်သမီးလေးမရမင်းတန့်သမီးလေးမရွန်းရမုံကျော်သမီးငယ်လေးမနန်းဤချိုသမီးလေးရှွန်းလဲမေသမီးလေးမမိုးတုံတရေခင်သမီးလေးသုံးပကြီးအောင်သမီးလေးအေးအေးအောင်သမီးငယ်လေးမ3နှစ်ထီကျော်တာဂီတမူလာတန်းကြိုကျောင်းကတတမီလေးတို့ရေမင်္ဂလာပါဟုတ်ပြီမမပရိသတ်တွေနဲ့မိတ်ဆက်ပေးမယ်နော်တားလေးမောင်ဖုံးမြက်မင်းတားလေးမောင်ပိုင်ဆက်လင်းတားငယ်လေးမောင်တုတထွန်းတားလေးမောင်အောင်ကောင်းခန့်တားလေးမောင်ဖုံးတေစတားလေးမောင်ဖုံးတေစပြီးရေသမီးလေးမရေနန်းတောင်းသမီးငယ်လေးမခင်ဖုံးခသမီးငယ်လေးမစုဝရီထက်သမီးငယ်လေးမတူတူပန်းစဲသမီးငယ်လေးမစောင်းနှင်းဖြူမမမေးမယ်အဲ့တော့တားတို့သမီးတို့ကစားဖို့အဆင်သင့်ဖြစ်နေပြီလားကစားနည်းတွေလည်းတေချာလေးကျင်းခဲ့ကြလားအားဆိုခဏနေကစားမယ်နော်အခုဆိုရင်တားငယ်သမီးငယ်လေးတွေရဲ့နာမည်လေးတွေလည်းမိတ်ဆက်ပေးပြီးပြီဆိုတော့ကစားနည်းစတင်မှာတော့မယ်ပထမဆုံးကစားနည်းကတော့အာယုံ၅ပါးရှင်တွဲကစားနည်းဖြစ်ပါရဲ့ရှင်ဒီကစားနည်းမှာဆိုရင်တော့တချောင်းကိုကလေးငယ်3စီနဲ့စုစုပေါင်းကလေးငယ်6ဦးတို့ကပျော်ပျော်ရွှင်ရွှင်တက်တက်လက်လက်နဲ့ပါဝင်ကစားကြမှာဖြစ်ပါတယ်။ကစားနည်းကတော့ကလေးငယ်လေးတွေကိုတတ်မှတ်ထားတဲ့အစိပ်ပိုင်းလေးတွေပေးထားမယ်။ဒီအစိပ်ပိုင်းလေးတွေကိုတားငယ်သမီးငယ်လေးတွေကမှန်ကန်ဆက်ပြီးတော့ကစားသွားရမှာပဲဖြစ်ပါတယ်ရှင်။အခုလိုမျိုးကစားရတဲ့အတွက်ကြောင့်တားငယ်သမီးငယ်လေးတွေကစိတ်အာရုံစူးစိုက်မှုပို့ပြီးတော့အားကောင်းလာစေမယ်။ဒါအပြင်ကြွက်သားကြီးငယ်တက်မာကြီးရဲ့အကျိုးကျေးဇူးတွေလည်းရရှိမယ်။ခန္ဓာကိုယ်အစိပ်ပိုင်းအလိုက်ပေါ့နော်အသုံးပြုရမယ့်အကြောင်းအရာလေးတွေကိုလည်းသိရှိလာမှာဖြစ်ပါတယ်ရှင်။ပါဝင်ကစားကြမယ့်ကလေးငယ်လေးတွေနဲ့အရင်ဆုံးမိတ်ဆက်ပေးကြပါမယ်။ညောင်တကုံမူလာတန်းကြိုကျောင်းကသမီးငယ်လေးမရှွန်းလေးမီသမီးလေးမမိုးတုံတရေခင်သမီးလေးမသုံးမကြီးအောင်ကဲဒီဘက်ကတာဂီတမူလာတန်းကြိုကျောင်းကသမီးလေးခင်ဖုံးခသမီးငယ်လေးမစုပရီထက်ကဲတားလေးမောင်တုတထွန်းဟုတ်ကဲ့ရှိပါခင်ဗျကဲတသားတို့မီတို့ကဘယ်လိုကစားမလဲဆိုတာသိကြလားလေ့ကျင့်လားအဲ့ဆိုမမမေးမယ်ဖြစ်ပြီနော်ကဲလာပါအောင်ရှေ့ကိုတက်မယ်တသားတို့ရှေ့ကိုတက်မယ်သမီးလေးတို့ရေဖြစ်ပေးပါဦးဒီမှာမျက်စိဆိုရင်ဒီထဲကပန်းနဲ့တွဲမလားဘာနဲ့တွဲမလဲဟုတ်ပြီဖုန်းဆိုရင်ရောဘာနဲ့တွဲမလဲနားနဲ့တွဲမယ်ဖြစ်ပေးနော်ကဲနှာခေါင်းဆိုရင်ရောဘာနဲ့တွဲမှာလဲဟုတ်တယ်အဲ့တော့သမီးတို့ကတော်တော်ရတာပဲအဲ့ဒီအတိုင်းပဲမှန်ကန်အောင်လို့စက်ကြမယ်နော်မိမိရေဒီပုံလေးကဘာပုံလေးလဲတားလေးရောသမီးလေးတို့ရောဖြစ်ပေးပါဦးဟုတ်တယ်အဲ့ဒါဆိုရင်ဒီဘက်ကဘယ်အစိပ်ပိုင်းနဲ့တွဲမလဲဟုတ်တယ်မှန်တယ်ကဲနားဆိုလို့ရှိရင်ဒီအစိပ်ပိုင်းနဲ့ကဘယ်အစိပ်ပိုင်းနဲ့တွဲမလဲကဲနားဆိုရင်ဒီမှာဖုန်းနဲ့တွဲမယ်ဟုတ်လားဟဲ့တော်လိုက်တာအဲ့လိုပဲမှန်မှန်ကန်ကန်အားလုံးဖြေမယ်နော်ပါငယ်သမီးငယ်လေးတွေနဲ့တူပူပေါင်းပါဝင်မယ်မိဘလည်းအားဖြည့်ကူညီပေးမှာဖြစ်ပါတယ်အဲ့တော့ပါဝင်အားဖြည့်ပေးကြမယ်မြောင်းတကုံမူလာတန်းကြိုကျောင်းနဲ့တာဂီတမူလာတန်းကြိုကျောင်းကချစ်စရာတတမီမီလေးတွေရဲ့အုတ်ထင်းသူမိဘတွေကိုဖိတ်ခေါ်ပါတယ်ပြည်သက်များလက်ခုပ်တံများနဲ့ကြိုဆိုပေးပါဦးရှင်မတို့အားလုံးမင်္ဂလာပါရှင်မင်္ဂလာပါရှင်ဟုတ်ကဲ့ပါမအဲ့တော့အရင်ဦးဆုံးပေါ့နော်နာမည်လေးတွေကိုမိတ်ဆက်ပေးနေလာရောက်ကစားရတဲ့အခါမှာဖြစ်ပေါ်လာတဲ့ခံစားချက်လေးလေးနှစ်ယောက်လုံးမျှဝေပေးပါအောင်နော်ကျမနာမည်ကတော့မမေတာဖြစ်ပါတယ်
ကျမကတော့ညတုကုံမူလာတဲ့ကျိုးအကြောင်းကသမီးလေးမက်ရှင်တီတီကျော်ရဲ့မမေဖြစ်ပါတယ်ရှင်အခုလို့ကျမအစင်ပေါ်မှာကျမသမီးလေးကိုပြိုင်ပွဲဝင်တဲ့ပျော်ရွှင်တဲ့ခန်းစားချက်ကိုတော့ဗောနော်ဟိုအရန်ပျော်ရွှင်ရတယ်ဗောနော်ကျမတို့ငငယ်တုန်းကဆိုအဲ့လိုပျော်ရွှင်ခဲ့ရဗောနော်မိလည်းဒီလိုကြောက်အောင်ထားခဲ့တော့လေနော်အားကြောင့်ကျမသမီးလေးတို့ကျမဂုဏ်ယူပါတယ်ရှင် ဟုတ်ကဲ့ပါမ ကျမနာမည်ကြည်ကြည်အောင်ပဲဖြစ်ပါတယ်ရှင်ကျမစုရီထက်ရဲ့အမေဖြစ်ပါတယ်ရှင်ကျမသမီးလေးခုလိုပေါင်းဝင်ရှင်ပြိုင်တော့ဝမ်းသာတာပေါ့ကျမသမီးလေးကျမတို့ကဒီလိုမျိုးမဖြစ်ခဲ့ရဘူးလေအခုကျမသမီးလေးခုလိုပျော်ပျော်ရွှင်ရွှင်ကစားမယ်ဆိုတော့ဝမ်းသာတာပေါ့ ဟုတ်ကဲ့ပါပါဝင်ပြီးတော့အားဖြည့်ကူညီပေးကြတဲ့အမတို့နှစ်ယောက်လုံးလည်းကျေးဇူးအများကြီးတင်ပါတယ်ရှင် ဟုတ် ကျေးဇူးတင်ပါတယ်ရှင် အခုဆိုရင်ပါဝင်ကစားကြမဲ့တာမီမီတို့ရောကလေးငယ်လေးတွေအတွက်အားဖြည့်ကူညီပေးမဲ့မမီတို့ရောအဆင်သင့်ဖြစ်နေပြီဆိုတော့ကစားနည်းစတင်မှာတော့မယ်ရှင်ဒါတို့သမီးတို့ရေ1 2 3နောက်တွဲမယ်နော်ကဲဒါတို့သမီးတို့ကအာယုံ၅ပါးရှင်တွဲကစားနည်းမှာအမြင်အာယုံအကြားအာယုံအနံ့အာယုံအားလုံးကိုမှန်အောင်လို့ဆက်နိုင်တယ်ကလေးတို့တော်တယ်နော်ကဲတာကိတမူလာတန်းကျိုးအကြောင်းကဒါတို့သမီးတို့ကလည်းအာယုံ၅ပါးရှင်တွဲကစားနည်းမှာအကုန်လုံးကိုမှန်အောင်လို့ဆက်သွားနိုင်တယ်နော်အခုကစားနည်းမှာမြင်တွေ့ရတဲ့အတိုင်းပဲကလေးငယ်လေးတွေကပျော်ရွှင်သွက်လက်ဆောင်နဲ့ကစားသွားခဲ့ကြသလိုပါဝင်ပြီးတော့အဖြစ်ပေးကြတဲ့မိဘတွေကလည်းအားသက်တရောကူညီပေးခဲ့ကြတဲ့အတွက်ကြောင့်မလို့ပါဝင်အဖြစ်ပေးခဲ့ကြတဲ့အုတ်ထိန်သူမိဘတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်အခုကစားနည်းမှာကတော့အချိန်အနည်းငယ်စောပြီးသွားတဲ့အကြောင်းကတော့မြောက်တကုံမူလာတန်းကျိုးအကြောင်းကတန်းငယ်သမီးငယ်လေးတွေပဲဖြစ်ပါတယ်ရှင်အခုကစားနည်းကတော့အယောင်ပုံသဏ္ဍာန်မှန်အောင်ရွေးချယ်ကစားနည်းဖြစ်ပါတယ်ရှင်ဒီကစားနည်းမှာကတော့တားငယ်သမီးငယ်လေးတွေကတချောင်းကိုကလေးငယ်၄ဦးစီနဲ့စုစုပေါင်းကလေးငယ်၈ဦးပျော့ပျော့ရွှင်ရွှင်နဲ့ပါဝင်ကစားကြမှာဖြစ်ပါတယ်။ကစားနည်းကတော့တားငယ်သမီးငယ်လေးတွေကိုစပွဲပေါ်မှာတင်ထောက်ကူကပ်ပြားလေးတွေပေးထားပါတယ်။အဲ့ဒီတင်ထောက်ကူကပ်ပြားပုံကအဝိုင်းပုံ၄000ပုံ3000ပုံစတဲ့ပုံလေးတွေနဲ့ပေါ့နော်အချောင်လေးတွေတိုင်းကလေးငယ်လေးကအမှန်ကန်လို့ဖြည့်ဆွက်ပြီးတော့ရွေးချယ်ကစားရမှာဖြစ်ပါတယ်။ဒီလိုကစားတဲ့အတွက်ကြောင့်ကလေးငယ်လေးတွေကအယောင်နဲ့ပုံသဏ္ဍာန်တွေအကြောင်းကိုသိရှိလာမယ်။အဲ့ဒီအပြင်ညွှန်ကြားချက်ကိုလှုပ်ဆောင်တတ်မယ်။အဲ့ဒီပြင်ကလေးငယ်လေးတွေကလက်ချောင်းချက်သားလေးကိုအသုံးပြုပြီးလှုပ်ရှားတဲ့အတွက်ကြောင့်သူတို့လေးတွေရဲ့လက်ချောင်းချက်သားလေးတွေတန်မာစေမဲ့အကျိုးကျေးဇူးတွေရရှိစေမှာဖြစ်ပါတယ်။ဒါကြောင့်မလို့တစ်ခုကစားနည်းမှာပျော်ပျော်ရွှင်ရွှင်နဲ့ပါဝင်ကစားကြမယ်ကလေးငယ်လေးနဲ့လေပရိသတ်များမိတ်ဆက်ပေးချင်ပါတယ်ရှင်။နောက်တစ်ခုမူလာတန်းကျိုးအကြောင်းကတားလေးမောင်ထက်မြက်အောင်။သမီးငယ်လေးမရမင်းတန့်။သမီးလေးမနန်းဤချို။သမီးငယ်လေးမရွရမုံကျော်။ကဲဒီဘက်ကတာဂီတာမူလာတန်းကျိုးအကြောင်းကတားငယ်လေးမောင်ဖုံးမြက်မင်းရှိပါတယ်ခင်ဗျာသမီးလေးမရေနန်းတောင်းသမီးငယ်လေးမတူတူပန်းစဲကဲတားလေးမောင်ဖုံးတီစအဲ့တော့ဘလူမျိုးကစားမလဲဆိုတာကိုကလေးတို့ကလေးလာထားကြရဲ့လားအဲ့ဒါဆိုရင်မမနဲ့အရင်ဦးဆုံးမိကုန်းလေးတွေမင်းမယ်ဖြစ်ပြီးမှလားဟုတ်ပါပြီကဲပုံတက်ပါကဲသမီးတို့ရေသားတို့ရေကဲဒီရောင်လေးကဘာရောင်လေးလဲဝါရောင်ပါရှင်ဟုတ်ကဲ့ရှင်ဒီရောင်လေးကရောအနီရောင်ပါရှင်ကဲမိမိတို့တသားတို့ကလည်းဖြည့်ပေးပါအောင်ဟိုဘက်ကအရောင်လေးကဘာရောင်လေးလဲပြာရောင်ပါရှင်တော်လိုက်တာနော်အဲ့ဒီအတိုင်းပဲမှန်ကန်လို့ဖြည့်ကြမှာလားမမအားပေးနေမယ်နော်ဖိုက်တီဟုတ်ကဲတသားတို့မိမိတို့ရေဒီဒါလေးက4000လားအဝိုင်းလေးလားဝါလေးတော်လိုက်တာဒါဆိုရင်အရောင်လေးရရောပြာရောင်ပြာရောင်ဟုတ်တယ်ဒါဆိုရင်ဒါလေးရရော green စင်ရောင် green စင်ရောင်ဟုတ်တယ်3000လား4000လားစဝိုင်းလားဟုတ်
3000နော်ကဲအဲ့ဒီတိုင်းပဲမှန်မှန်ကန်ကန်အားလုံးဖြေကြမယ်နော်အားပေးနေမယ်နော်ဒါတို့သမီးတို့အစင်းသစ်ဖြစ်ပြီဆိုရင်စမယ်နော်1 2 3လာရအယောင်လေးဒီတိုင်းမှန်မှန်ကန်ကန်ဆက်ကြမယ်တသားတို့ကမြောက်တို့ကမူလာတဲ့ကြိုအကြောင်းကနော်အဝိုင်း3000 4000အယောင်လေးလည်းအားလုံးမှန်ကြတယ်ကလေးတို့ကနော်ကဲဒီဘက်ကတာဂီတမူလာတဲ့ကြိုအကြောင်းကသားတို့သမီးတို့ကလေ3000 4000အဝိုင်းအယောင်လေးလည်းအားလုံးမှန်ဆက်နိုင်တယ်ကလေးတို့အားလုံးတော်ပါတယ်ကွယ်ပရိသတ်များတွေ့မြင်ရတဲ့အတိုင်းပဲချစ်ဆွေဟန်ပတ်အမူအရာလေးနဲ့ကစားသွားခဲ့ကြတာအင်မတန်မှကြည့်လို့ကောင်းလာပါတယ်အခုကစားနေမှာစက္ကန့်အနည်းငယ်စောပြီးသွားတဲ့အကြောင်းကတော့မြောက်တကမူလာတဲ့ကြွကြောင်းကတာငယ်သမီးငယ်လေးပဲဖြစ်ပါရဲ့ရှင်ပရိသတ်များရှင်အခုကစားနေကတော့ဇွန်းဖြင့်ပိန်မောင်ဘောလုံးတဲ့ကစားနေဖြစ်ပါရဲ့ရှင်ဒီကစားနည်းမှာဆိုရင်တော့တကြောင်ကိုကလင်းငယ်3စီနဲ့စုစုပေါင်းကလင်းငယ်6ဦးတို့ကပျော်ပျော်ရွှင်ရွှင်နဲ့ကစားကြမှာဖြစ်ပါတယ်။ကစားနည်းကတော့တားငယ်သမီးငယ်လေးတွေကသတ်မှတ်ထားတဲ့အချိန်တော်အတွင်းမှာဇုံးလေးတွေနဲ့ဒီပေမောင်ဘောလုံးလေးတွေကိုခတ်ယူပြီးတော့သတ်မှတ်ထားတဲ့နေရာမှာရှိတဲ့ချင်းတွေကိုမှန်ကန်အောင်လို့အများဆုံးဝင်အောင်ထည့်ပေးရမှာဖြစ်ပါတယ်။ဒီကစားနည်းကိုကစားတဲ့တကြောင်ကလင်းငယ်လေးတွေကတဦးနဲ့တူစုပေါင်းလှုပ်ဆောင်တတ်မယ်အလှည့်ကျလှုပ်ဆောင်တတ်မယ်ဒါအပြင်ဒီကိုယ်လုံးမှာရှိတဲ့ကြွသားတွေကိုအသုံးပြုပြီးတော့လှုပ်ရှားရတဲ့အတွက်ကြောင့်ကလင်းငယ်လေးတွေကြွသားကြီးငယ်တန်မာလာစေမယ်တင်ချအခြေခံသဘောတရားတွေကိုလည်းသိရှိလာမယ်အကျိုးကျေးဇူးတွေရရှိနိုင်မှာဖြစ်ပါတယ်။ဒါကြောင့်မို့လို့အခုကစားနည်းမှာပျော်ရွှင်ရွှင်နဲ့ပါဝင်ကစားကြမယ်ကလင်းငယ်လေးတွေနဲ့အရင်ဆုံးမိတ်ဆက်ပေးကြပါတယ်။မြောက်တကုံမူလာတန်းကျိုကျောင်းကသမီးလေးမတ်အေးအေးအောင်သမီးငယ်လေးမတ်3 နှစ်တီကျော်သားငယ်လေးမောင်ဇွဲဝရံလင့်တာဂီတမူလာတန်းကျိုကျောင်းကသားလေးမောင်ပိုင်ဆက်လင့်သားလေးမောင်အောင်ကောင်းခန့်သမီးလေးမဆောင်းနှင်းဖြူဟုတ်ကဲ့ရှင်ပရိသတ်များရှင်အခုကစားနည်းမှာထူးခြားချက်တစ်ခုရှိပါတယ်ဒါကတော့ကလင်းငယ်လေးတွေနဲ့တူမိဘတွေကလည်းပူပေါင်းပါဝင်အားဖြည့်ပြီးကစားပေးကြမှာဖြစ်ပါတယ်အဲဒီအတွက်ကြောင့်မို့လို့မြောက်တကုံမူလာတန်းကျိုကျောင်းနဲ့တာဂီတမူလာတန်းကျိုကျောင်းကတားငယ်သမီးငယ်လေးတွေအုပ်ထိန်းသူမိဘတွေကိုဖိတ်ခေါ်ပါရရှင်ကြိုဆိုပေးပါဦးရှင်မတို့အားလုံးမင်္ဂလာပါရှင်မင်္ဂလာပါရှင်ဟုတ်ကဲ့မတို့ရဲ့နာမည်လေးနဲ့ရင်းနှီးငယ်လေးရဲ့နာမည်လေးတွေပေါ့အရင်ဆုံးမိတ်ဆက်ပေးပါဦးရှင်ညီမနာမည်ကတော့ခွန်ယူနိုင်လို့ခေါ်ပါရရှင်ညီမသမီးနာမည်ကတော့ရမင်းတက်လို့ခေါ်ပါရရှင်ဒီကစားနည်းမှာပေါင်းကစားရတဲ့အတွက်ပြောပါရရှင်ဟုတ်ကဲ့မပြောပြပါဦးနော်မင်္ဂလာပါရှင်ကျမနာမည်ကတော့မတ်တနာလေးဖြစ်ပါတယ်သမီးလေးကတော့မတ်တူတူပတ်စင်ဖြစ်ပါတယ်ရှင်ခုလိုမျိုးကလေးလေးအတွက်ပျော်စရာစီစဉ်ပေးတဲ့အတွက်လည်းရမ်းပဲဂုဏ်ယူပါတယ်ပြောပါတယ်ရှင်ဟုတ်ကဲ့သူတို့ကလည်းပါဝင်အားဖြည့်ကူညီပေးတဲ့အမတို့ကျေးဇူးအများကြီးတင်ပါတယ်ရှင်ပရိသတ်များရှင်အခုဆိုရင်ကလင်းငယ်လေးတွေရောပါဝင်အားဖြည့်ပေးကြတဲ့အုပ်ထိန်းသူမိဘတွေရောကစားဖို့အတွက်အဆင်သင့်ဖြစ်နေပြီဆိုတော့စတင်ပါတော့မယ်1 2 3ဇုံလေးတွေနဲ့တေချာသိမ်းမယ်စိတ်ငြိမ်ကဲသားတို့သမီးတို့ရေချင်းသုံးချင်းကိုမမတစ်ချိန်နဲ့ပေါင်းမယ်နော်ချင်းနဲ့ပေါင်းပြီးပါမယ်ဘောလုံးတွေအများကြီးပဲတော်လိုက်တာကဲတော့1 2 3 4 5 6 8 9 10
100ကျော်တယ်နော်140အဲ့တော့140ဒါ141 142 143 144 145မြောက်ကုန်လာတဲ့ကြိုကြောက်145လုံးပါရှင်ကဲတားတို့သမီးတို့ရေခုနကစားထားတာဘယ်နှလုံးရှိလဲဆိုတာရေးရအောင်နော်မမချင်း3ချင်းလုံးပေါင်းလိုက်မယ်ချင်း3ချင်းလုံးပေါင်းလိုက်ပါမယ်ဟုတ်တယ်တော်လိုက်တာကုညီပေးတဲ့ကလေးလေးကချစ်ဖို့ကောင်းတယ်နော်အဲ့တော့စရိုက်မယ်နော်1 2 3 4 5 15 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161 162 163 164 165 166 167 168 169 170 171 172 173
တရားပြည့်ဝရင်နော်125 140ကဲ140ဖြစ်သွားပြီအဲ့တော့1လုံး2လုံး3လုံး4လုံး5လုံး6လုံး146လုံးပါပြည်သက်များတွေ့မြင်ရတဲ့အတိုင်းပါပဲတားငယ်သမီးငယ်လေးတွေအုတ်ထိန်သူမိဘတွေကလည်းအားတက်တရောပါဝင်ကူညီပြီးတော့ကစားသွားခဲ့ကြလို့ကလေးငယ်လေးတွေကလည်းပျော်ရွှင်သွက်လက်စာနဲ့ကစားသွားကြတဲ့အခါမှာမြောက်တော်မူလာတန်းကျို့ကျောင်းကတားငယ်သမီးငယ်လေးတွေကတော့ပြင်မောင်ဘောလုံး145လုံးကိုတင်နိုင်ခဲ့ပြီးတော့တာဂီတမူလာတန်းကျို့ကျောင်းကတားငယ်သမီးငယ်လေးတွေကတော့ပြင်မောင်ဘောလုံး146လုံးကိုတည်ဆောင်နိုင်ခဲ့ပါတယ်ရှင်ပြည်သက်များရှင်အခုကတော့1မှ10အထိလက်ဆင့်ကမ်းကစားနည်းကိုကစားမှာဖြစ်ပါတယ်ရှင်ဒီကစားနည်းမှာဆိုရင်တော့နှစ်ကျောင်းလုံးကကလေးငယ်တွေအားလုံးကပျော်ပျော်ရွှင်ရွှင်နဲ့ဝိုင်းဝန်းပြီးတော့ကစားကြမှာဖြစ်ပါတယ်ကစားနည်းကတော့တားငယ်သမီးငယ်လေးတွေကိုကနန်းတင်ချအရေးအတွက်ဖြစ်တဲ့1ကနေ10အထိတင်းနောက်ကူကပ်ပြားလေးတွေစပွဲပေါ်မှာချပေးထားပါမယ်အဲ့ချထားတဲ့ကပ်ပြားလေးတွေကိုနံပါတ်10ကတားငယ်လေးကစပြီးတော့နောက်ပြန်လက်ဆင့်ကမ်းပြီးတော့နောက်ဆုံးကလေးအထိအဆင့်ဆင့်လက်ဆင့်ကမ်းကစားသွားရမှာဖြစ်ပါတယ်ဒီလိုကစားတဲ့အတွက်ကြောင့်ကလေးငယ်လေးတွေဘလို့အကျိုးကျေးဇူးတွေရရှိလာမလဲဆိုရင်ကနန်းတင်ချအရေးအတွက်တွေကိုသိရှိလာမယ်ဒါအပြင်စုပေါင်းပြီးလှုပ်ဆောင်တဲ့အတွက်ကြောင့်မလို့ပေါင်းစည်းလှုပ်ဆောင်တတ်တဲ့စွမ်းအားတွေလည်းတိုးတက်စေမယ်ဒါအပြင်အာရုံစူးစိုက်မှုလည်းအားကောင်းစေမယ်အကျိုးကျေးဇူးတွေရရှိကြမှာဖြစ်ပါတယ်ဒါတို့သမီးတို့ရေကစားဖို့အဆင်သင့်ဖြစ်နေကြပြီလားဖြစ်ပါပြီဆိုရင်ကစားနည်းစပါတော့မယ်ရှင်1 2 ပြည်သက်များတွေ့မြင်ရတဲ့အတိုင်းပါပဲပျော်ရွှင်တော်လက်စွာနဲ့မှန်မှန်ကန်ကန်ကစားသွားနိုင်ခဲ့ကြတာပဲဖြစ်ပါတယ်ရှင်အခုကစားဒီမှာအချိန်အနည်းငယ်စောပြီးသွားတဲ့အဖွဲ့ကတော့မြောက်တကုံမူလာတန်းကျိုးကျောင်းကချစ်စရာတန်းငယ်သမီးငယ်လေးတွေပဲဖြစ်ပါတယ်ရှင်ပြည်သက်များမြင်တွေ့ရတဲ့အတိုင်းခုဆိုရင်တော့ကစားနည်းလေးပွဲလုံးကစားလုပ်ပြီးတဲ့နောက်မှာကလေးငယ်လေးတွေကချစ်စပွဲဟန်ပန်အမူအရာလေးတွေနဲ့တော်တော်လက်လက်ကစားသွားခဲ့ကြတာကိုကြည့်ရှုလိုက်ရတဲ့ပြည်သက်တွေလည်းကျေနပ်နှစ်သက်လိမ့်မယ်လို့ယုံကြည်ပါတယ်အခုကတော့မြောက်တကုံမူလာတန်းကျိုးကျောင်းနဲ့တာဂီတမူလာတန်းကျိုးကျောင်းကတားငယ်သမီးငယ်လေးတွေကကျောင်းတချင်းကိုတချောင်းချင်းစီအလှည့်ကျတန်မြိုင်တီးဆိုမှာဖြစ်ပါတယ်ဒီလိုမျိုးတီးတချင်းလေးတွေပါတဲ့အတန်စင်လေးတွေကိုတီးဆိုရတဲ့အတွက်ကြောင့်ကလေးငယ်လေးရဲ့စိတ်ပျော်ရွှင်မှုကိုဖြစ်စေပါတယ်ဒါအပြင်ကလေးငယ်လေးတွေရဲ့အနုပညာရတာခန်းစားမှုလည်းတိုးတက်စေပါတယ်အတန်နေအတန်ထားအနေအမြင့်အတက်ချနဲ့တီးဆိုရတဲ့အတွက်ကြောင့်ကလေးငယ်လေးတွေရဲ့အတန်ပီတာမှုကြီးများမှုကိုလည်းအလေးချင်းဖြစ်စေပါတယ်စုပေါင်းပြီးတော့တီးဆိုတတ်တဲ့အလေးချင်းလေးတွေကိုလည်းဖြစ်စေပါတယ်ရှင်ဒီအစီအစဉ်ကတော့လူမှုဝန်ထမ်းဦးစီးဌာနကဖွင့်လှစ်ထားတဲ့မူလာတန်းကျိုးကျောင်းတွေကတားငယ်သမီးငယ်လေးတွေရဲ့ညာနာဖွံ့ဖြိုးရေးအစီအစဉ်ကောင်းတစ်ခုပဲဖြစ်ပါတယ်အခုပထမဆုံးတီးဆိုမဲ့ကျောင်းကတော့ညောင်တကုံမူလာတန်းကျိုးကျောင်းကတားငယ်သမီးငယ်လေးတွေပဲဖြစ်ကြပါတယ်ရှင်ဒါတို့သမီးတို့ရေစဆိုပေးပါအောင်နော်ပ
ပရိသတ်များအခုရှုစားနာဆင်ခန်းစားမှာကတော့တာဂီတာမူလာရန်ကျိုအကြောင်းကတာဂီသမီးငယ်လေးတွေရဲ့ကျောင်းသချင်းတည်ဆိုမှုပဲဖြစ်ပါတယ်။ဒါလေးရေရှေ့ကနေဥဆောင်ပေးပါဦး အလုံးကိုမင်္ဂလာပါခင်ဗျာတတကတော့တာဂီတာမူလာရန်ကျိုကျောင်းမှာတတလီမောင်ဘုံရမီဖြစ်ပါတယ်ခင်ဗျာတတရန်ပါဝီရှိပြရဲ့ပြာလေးရတော့ကျောင်းကပြာနေပဲဖြစ်ပါတယ်ခင်ဗျာလူကြီးများအားလုံးနားဆင်ကြည့်ကြပါဦးခင်ဗျာအားလုံးသာဆိုမနဲ့တော့တော့သာလို့ပဲကျောင်းကိုသွားဖို့ကိစ္စမဲ့ ကျေးဇူးတင်ပါတယ်ခင်ဗျာ ပရိသတ်များရှင်အခုဆိုရင်တာငယ်သမီးငယ်လေးရဲ့ချစ်ဆွေဟန်ပတ်မူရလေးတွေတာနာပြောဝဲအတန်လေးတွေကိုကြည့်ရှုခံစားနားဆင်လိုက်ရတဲ့အတွက်ပရိသတ်တွေလည်းကျေနပ်နှစ်သက်လိမ့်မယ်လို့ယုံကြည်ပါတယ်အခုဆိုရင်တော့ဇာနီး၅မျိုးလုံးကစားလုပ်ပြီးပါပြီမြင်တွေ့ရတဲ့အတိုင်းပဲတာငယ်သမီးငယ်လေးကသူတို့ပေးထားတဲ့ကစားနည်းတွေအတိုင်းကိုအလွဲချုံမရှိနှင်မြန်တွက်လက်စွာနဲ့စ조사ပြီးကစားသွားခဲ့ကြတာဖြစ်ပါတယ်ဒါကြောင့်မလို့အခုဆိုရင်သူတို့ရဲ့ချစ်စရာကစားကြမယ်အစီအစဉ်မှာပျော့ပျော့ရွှင်ရွှင်ပါဝင်ကစားသွားခဲ့ကြတဲ့ချစ်စရာတာငယ်သမီးငယ်လေးတွေကိုအမတ်တရလက်ဆောင်ပေးရချင်းမြင့်မဲ့အစီအစဉ်ဖြစ်ပါတယ်ရှင်ပထမဦးဆုံးအမတ်တရလက်ဆောင်ပေးရချင်းမြင့်ပေးဖို့အတွက်မြမတနဲ့ရုံမြင့်တန်းကြားမှညွှန်ကြားမှုချုပ်ကိုစားညွှန်ကြားမှု MI ဒေါ်လီမောင်ပန်ကိုလေးစားစွာဖိတ်ခေါ်ပါရှင်ဆက်လက်ပြီးအမတ်တရလက်ဆောင်ပေးရချင်းမြင့်ပေးဖို့အတွက်ဦးခင်မောင်လွင်နဲ့ဒေါ်မိုးအကျေရီမိသားစုအားဖိတ်ခေါ်ပါရရှင်အခုတစ်ခါမှာတော့ဒေါ်တန်နာလင်းနဲ့မောင်ကျော်ရင်းကြီးလေးတို့မိသားစုအားအမတ်တရလက်ဆောင်ပေးရချင်းမြင့်ပေးဖို့အတွက်ဖိတ်ခေါ်ပါရစေရှင်ဆက်လက်ပြီးဒေါ်ဤဖြိုးမီတို့မိသားစုအားအမတ်တရလက်ဆောင်ပေးရချင်းမြင့်ပေးဖို့အတွက်ဖိတ်ခေါ်ပါရစေရှင်အခုတစ်ခါမှာတော့ဦးတိုးတက်အောင်ဒေါ်အေးတင်စာမွန်နဲ့ဒေါ်မိုးတနာရှိန်တို့မိသားစုအားဖိတ်ခေါ်ပါရစေရှင်ဆက်လက်ပြီးမတရားလက်ဆောင်ပေးရခြင်းမြင့်ပေးဖို့အတွက်ဦးအောင်တက်စောမင်းနဲ့ဒေါ်ခွာညိုလိုက်တို့မိသားစုအားဖိတ်ခေါ်ပါရစေရှင်ဆက်လက်ပြီးဦးအောင်ဝင်းထွန်းနဲ့ဒေါ်ကေတီမာတို့မိသားစုအားဖိတ်ခေါ်ပါရစေရှင်အခုတစ်ခါမှာတော့ဒေါ်စောမီမီစောနဲ့မိသားစုအားဖိတ်ခေါ်ပါရစေဆက်လက်ပြီးမတရားလက်ဆောင်ပေးရခြင်းမြင့်ပေးဖို့အတွက်ဒေါ်မီမီတို့နဲ့ဒေါ်ဆစ်စစ်တို့မိသားစုအားဖိတ်ခေါ်ပါရစေခုတစ်ခါအမတ်တရလက်ဆောင်ပေးရခြင်းမြင့်ပေးဖို့အတွက်ဦးနိုင်နိုင်ထွေးနဲ့ဒေါ်မီမျိုးလွင်တို့မိသားစုအားဖိတ်ခေါ်ပါရစေရှင်ဆက်လက်ပြီးဒေါ်ကြည်ကြည်အောင်နဲ့ဒေါ်မိုးဆန္ဒတို့မိသားစုအားဖိတ်ခေါ်ပါရစေအခုတစ်ခါမှာတော့ဦးနိုင်ရင်စောနဲ့ဒေါ်နွေနေခိုင်တို့မိသားစုအားဖိတ်ခေါ်ပါရစေရှင်ဆက်လက်ပြီးအမတ်တရလက်ဆောင်ပေးရခြင်းမြင့်ပေးဖို့အတွက်ဦးသိန်းမင်းထွေးနဲ့ဒေါ်ခိုင်မြင့်တို့မိသားစုအားဖိတ်ခေါ်ပါရစေရှင်ဆက်လက်ပြီးဦးစောမျိုးဝင်းနဲ့ဒေါ်ရမင်းသူမိသားစုအားဖိတ်ခေါ်ပါရစေ။ဒေါ်ရင်နွယ်ထွန်းနဲ့ဒေါ်မိုးဆန္ဒတို့မိသားစုအားအမတ်တရလက်ဆောင်ပေးရခြင်းမြင့်ပေးဖို့အတွက်ဖိတ်ခေါ်ပါရစေရှင်။ဆက်လက်ပြီးဒေါ်မြတ်တင်စာထွန်းတို့မိသားစုအားဖိတ်ခေါ်ပါရစေ။အခုတစ်ခါမှာတော့ဦးနီလေးနဲ့ဒေါ်တနတ်စုတို့မိသားစုအားအမတ်တရလက်ဆောင်ပေးရခြင်းမြင့်ပေးဖို့အတွက်ဖိတ်ခေါ်ပါရစေရှင်။
ဒေါ်မေသူနှင်းနဲ့မိသားစုအားဖိတ်ခေါ်ပါရစေရှင်ဆက်လက်ပြီးဒေါ်မျိုးပပနေတဲ့ဒေါ်ရေးချိုတို့မိသားစုအားမျိုးထွေးဆိုင်လေးစွာဖိတ်ခေါ်ပါရစေရှင်ဒေါ်မေတက်အောင်နဲ့မိသားစုအားဖိတ်ခေါ်ပါရစေရှင်ဆက်လက်ပြီးဦးမိုးတောင်းမိသားစုအားမျိုးထွေးဆိုင်လေးစွာဖိတ်ခေါ်ပါရစေရှင်ချစ်စရာပဲကစားကြမယ့်အစီအစဉ်ကိုအချိန်ပေးပြီးတော့စောင့်မျှော်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုထူးပဲကျေးဇူးတင်ပါတယ်ရှင်။အဖက်ဖက်ကနေပံ့ပိုးကူညီပေးခဲ့ကြတဲ့တာဝန်ရှိသူများအားလုံးနဲ့အတူပံ့ပိုးကူညီပေးခဲ့ကြတဲ့လူမှုဝန်ထမ်းဦးစီးဌာနနဲ့ MRD မှရိုက်ကူးရေးအဖွဲ့သားများအားလုံးကိုလည်းကျေးဇူးတင်ပါတယ်။တစ်ဖက်တစ်လမ်းကနေတအားနဲ့အာဝင်အားဖြည့်ကူညီပေးခဲ့ကြတဲ့အုပ်ထင်းသူမိဘတွေကိုလည်းကျေးဇူးတင်ပါတယ်လို့ပြောကြရင်းနဲ့နောက်တစ်ပတ်ချစ်စရာပဲကစားကြမယ့်အစီအစဉ်မှာပြန်လည်ဆုံတွေ့ကြပါဦးဆိုရှင်။အားလုံး